မင်းခေပြန်ပြရကြလဲပေါ့ဒီစောက်တော့ဟောအဲ့လိုမေးတယ်မေးပြီးတော့သူကမင်းမမှန်ဖြေပေါ့မမှန်ဖြေရင်ဒီတဲ့နာမယ်ဘာညာပေါ့ကွာအဲ့လိုအဲ့ငါ့ချပြန်တရားလဲထိုးထိုးရင်ပတ်တွေကိုလည်းကျုံဇုံထိုးတော့ကွာဟောကြောတွေကိုချောင်းနဲ့ကန်မင်းတို့အဲ့ဂျားတွေကိုမင်းထိုးတဲ့အချိန်မှာဘုံဆိုဘယ်လိုဖြစ်သွားမှမသိဘူးလေထဲမြောက်တက်သွားပြီးပျောက်ကြဒီမှာတန်းရဟိုအလုံးဖြစ်နေဒီအနံ့ရိုးအောင်မှာဟုတ်အဲ့မျိုးဖြစ်နေအတညာလုံးပေါ့ကွာအဲ့မျိုး3ရက်နောက်ပြီးတော့ငါတို့အနည်းငယ်ဆက်ချထားတာကွာချထားတဲ့အခါမှာငါတို့ကဘာလဲဆိုဒီကောင်းနေဘလော့ချချငါတို့ကဘရောကအရှုံးမပေးဘူးဆိုစိတ်သက်ရှိတယ်ရှိတော့ဥမာငါတို့ဥမာထောင်ကျတော့ရတဲ့လူတယောက်စိတ်သက်ကြရင်တို့ကထောင်နှစ်ခါကျတာနဲ့အတူတူပဲမှောက်လားအဲ့ခါကျတော့ထောင်ထဲမှာငါတို့ကဒီကောင်းငါတို့လွတ်တဲ့အချိန်ကျရင်ငါတို့ကြမ်းကြမ်းမာမာနဲ့ဒီလိုထောင်ထဲကနေရင်ကော့ထွက်သွားမယ်ဆိုတော့စိတ်တန်းနဲ့မင်းတို့ဘလော့ချချကွာထွက်တဲ့အချိန်မှာငါတို့က strong ဖြစ်ပြီးတော့ထွက်သွားတယ်။ကျွန်တော်အရှုံးမပေးဘူးဆိုတဲ့စိတ်တန်းနဲ့ငါတို့ကအဲ့လိုနေအဲ့လိုမျိုးပြောပြလိုက်